FM ရဲ့တရားချစ်ခင်သူတော်စင်ပေါင်းလို့ရှင်အခုချိန်ကစပြီးဆရာတော်ဓမ္မဒူတာဒေါက်တာရှင်စေကိန်းနာဟောကြားတော်မူအပ်သောဘဝဖြောင့်ချောင်းတစီတစောင်းအပိုင်း36တရားတော်ကိုနာကြားတော်မှာဖြစ်ပါလေရှင်ဘဝဖြောင်းချောင်းတစိတစောင်းမှာဘဝကိုဖြောင်းအောင်ဖြောင်းအောင်ကြိုးစားလာကြတဲ့သူတွေကြိုးစားလာကြတဲ့သူတွေအများကြီးရှိပါတယ်ကိုယ့်ဘဝကိုဖြောင်းအောင်ဖြောင်းအောင်ဆောင်ရွက်တဲ့သူတွေကောင်းကျင်တဲ့သူတွေတော်ကျင်တဲ့သူတွေလိမ္မာကျင်တဲ့သူတွေဖြောင်းအောင်ဆောင်ရွက်လာကြတဲ့နေရာမှာကိုယ်ကိုယ်တိုင်အတွင်းစိတ်ဓာတ်နဲ့ဖြောင်းအောင်လုပ်နိုင်တဲ့သူလည်းရှိတာဒါတော့တော်တော်ရှားတယ်ဒါမျက်လုံးနဲ့မြင်တာကိုကြည့်ပြီးတော့အတူယူပြီးဖြောင်းတာလည်းရှိတယ်။နားနဲ့ကြားတာကိုအတူယူပြီးတော့ဖြောင်းတာလည်းရှိတယ်။အဲစားတာတောက်တာတွေရောအကုန်လုံးပေါ်လေ။အနံ့ရောအစာရောအတူအထီရော။ဟိုဒီအာယုံကျုံလာတဲ့အာယုံဆုံးလာတဲ့အာယုံကျုံလာဆုံးလာတဲ့အဖြစ်ပြက်တွေပေါ်မူတည်ပြီးတော့အဲဖြောင်းတာလည်းရှိတယ်။အဲဖုံဖုံတို့ဘယ်ဟာကိုဖြောင်းတာခေါ်လဲဘယ်ဟာကိုကောက်တာခေါ်လဲဆိုတာကတော့အားလုံးသိနေကြတာပါ။ဘုံဘုခုစိတ်ထဲမှာဘာလေးပြောမှပေါ်လာလဲဆိုခုလိုပြောနေမှာဘာလေးပေါ်လာလဲဆိုတော့ရွှေသွေးကာတော့တေစားတို့ရှိသွေးတို့ရှိတယ်လေဘုံဘုထင်ပါလေရွှေသွေးနဲ့တူဟိုးအရင်တော့အဲ့တေစားတို့အဲ့ဒီရွှေသွေးတို့အဲ့ဆောက်လေးတွေဖတ်ရတာအရသာရှိကလေးလေးကြိုက်တယ်လူကြီးလေးကြိုက်တယ်ဟုတ်တော့ဟုတ်တယ်ဘဝဖြောင်းဖို့ဆိုတာမလွယ်ဒီခုရှိမှမြင်ရတဲ့လူကိုယူကြည့်ပြီးတော့လေအတူခိုးကြတာလေးရှိတယ်ဒီလိုကွယ်ပြောချင်တာဘုံဘုံတို့ဆယ်တန်းမှာကိုယ်တန်းဆယ်တန်းကလေးရပါပဲအရက်ထဲမှာဆက်ဆရာကြီးဆိုတာရှိတယ်ကိုယ်တန်းဆယ်တန်းဆိုဘုံဘုံတို့စတော်တော်ဆင်းရဲနေပြီပေါ့ဆက်ဆရာကြီးတယောက်ရှိတယ်အားကြလိုက်တာပတ်စံနေချမ်းသာတယ်ရတယ်စကိုင်းကလည်းဂျုံဆက်တွေစီဆက်တွေများတော့သူ့လာလာခေါ်သွားဆက်တွေပြင်းသူ့လာလာခေါ်သွားဆက်တွေပြင်းအဲအဲ့တုန်းကဂျုံဆက်တို့စီဆက်တို့ကလည်းကားတွေရှိတယ်ဂျစ်ကားတို့လင်းရိုဗာတို့အဲ့လိုကားတွေနဲ့လာလာခေါ်သွားအားကြတာအဲကိုယ်လည်းဆင်းရဲနေတယ်ဆိုတော့ပညာဆက်သင်ဖို့ထက်အင်ဂျင်နီယာတော့ဖြစ်ချင်တယ်ဒါပေမဲ့ပညာဆက်သင်ဖို့ထက်ပတ်စံလည်းလိုချင်တယ်ညီတွေညီမတွေလည်းရှိတာအမေဖေလည်းလှုပ်ကြွေးချင်မတက်ကတော့စက်တရားကောင်းမလားပတ်စံရအောင်အလုပ်လုပ်ရကောင်းမလားဆိုတော့ဟိုအလုပ်ကိုလုပ်ချင်သေးကပုံများတယ်မပြောလို့တော့ပြောတာပါဘုံဘုံတို့9တန်း6တန်းလောက်ကလေးကွာ6တန်းလောက်ကလေးကွာဆင်းရဲသွားကလေးကကုမဘို့ကိုရှာပြီးနေတိုင်းကြောင်းတက်လာကုမဘို့ကိုရှာပြီးနေတိုင်းကြောင်းတက်လာအဲ့ဒါလေးတွေလည်းကြုံရင်ပြောပြပေးမှာပါဘာဖြစ်လို့တုံးဆိုတော့ဟိုမိဘတောင်းတာလို့မိဘရှိလို့လက်ဝါဖြန့်ပြီးယူကြတဲ့သားတွေသမီးတွေရှိတယ်လို့တချို့မိဘမတောင်းတာပဲနဲ့ကိုလက်ဝါဖြန့်တောင်းနေတဲ့သူတွေလည်းရှိကြ။အမှန်တော့မိဘမတောင်းတာဘူးဆိုရင်ဖုံဖုံတို့ကကိုကြောင်းစရိတ်ကိုရှာပြီးတော့မှကြောင်းတက်လာကြတာလေ။အဲ့လိုလေးတွေလည်းသိစီချင်တာဗောလေအလုပ်ဆိုတာအကုန်ရှိတဲ့အကြောင်းဒါတွေလည်းနောက်ကြုံရင်ပြောပြပြီ။အခုအဲ့ဒီမှာစိတ်ထဲမှာကိုးတန်းအဓိကတော့ဆယ်တန်းမှာမပဆိုင်အောင်အဲ့ဒီလူကြီးပဆိုင်ရတယ်အဲ့ဒီလူကြီးလူကဆက်ဆရာဖြစ်ရင်ကောင်းပါပြီ။ तू ကဘာဘွဲမှမရ။ဘာဘွဲမှမရ။ရှေ့ကလေးက तू ဂျပန်ခေတ်မှာဟိုလူဖြစ်လာတာဆိုတော့တန်းချောင်းတွေပါလေပဲနေခဲ့ရမှာ။အဲ့ဒါကိုအားကြသွား။အဲ့ဒါကိုအားကြသွားတာဆိုတော့ဒါဖြောင်းလားမဖြောင်းဘူးလားဆိုတော့စီးပွားရေးဘက်ကတွက်ရင်တော့ဆက်ဆရာကြီးဖြစ်ဖို့ကဖြောင်းတာပေါ့။ပတ်စံဝင်ရင်တော့ဖြောင်းတာ။အဲ့ဒါလေးကိုပြောချင်တာတခါတလေကြတော့ तू ကကိုကြီးမနာကိုကြီးရတာကဒါဒီအကျိုးရမယ်ဒီအကျိုးဟာကို့အတွက်ဘဝဖြောင်းနေဟာဟုတ်မလားမဟုတ်ဘူးလားဆိုတာကတော်တော်အတွေ့အကြုံနဲ့တော်တော်ဖြစ်လာတာတော့မူတည်ပြီးတော့အသိဉာဏ်နဲ့ဆင်မြင်မှသိတာအဲဘုံမုံတို့သို့တော့ရွှေသွေးကာတွန်းဖတ်တာပြောခဲ့တယ်ပြောခဲ့တော့ရွှေသွေးကာတွန်းထဲမှာပါတဲ့ဟာတွေအိုးအားကြစရာတွေလည်းအများကြီးသဘောကျစရာတွေလည်းအများကြီးရှောင်စရာတွေလည်းအများကြီးငယ်တုန်းကရွှေသွေးဖတ်ခဲ့ရင်အဲ့ဒီမှာဘသူအကျုံဖတ်ရလေဆိုတော့အလုံးသိတဲ့အတိုင်းဘန္ဒူလာအကျောင်းစစ်သူကြီးမဟာဘန္ဒူလာ
သရိုးသီရိဘာညာပေါ့လေဘွဲတွေတော့ရှိသူငယ်တုန်းကအကြောင်းလေးရေးထားတာလေကိုအဲ့ဒါလေးဖတ်တော်တော်အတိတရားလေးတိုးသွားတယ်ကျေးဇူးတင်ပါတယ်အဲ့ဒီရွှေသွေးရေးတဲ့သူတွေပါတယ်တမိုင်းဆရာတွေအားလုံးနဲ့သိပါတယ်ဘိုးတော်အလောင်းလားမသိပါဘူးဘိုးတော်ဖခင်လားမသိဘူးသူရှင်ကြီးကတိုင်ငန်းလဲ့လေကြတိုင်ငန်းလဲ့လေကြတော့လေပေါ်မှာလဲ့နေနေဟိုဆူချင်းမြင်တာလေပေါ်မှာမင်းခံမင်းနာဆူချင်းမြင်တော့အာမောင်းဘသူငါဘသူသူကငါနဲ့ခေါ်တာကိုငါတို့ဆိုငါတို့ငါဖြိုးဆိုငါဖြိုးငါအေးဆိုငါအေးငါမောက်ဆိုငါမောက်ငါပျော်ဆိုငါပျော်ဘူးအဲ့လိုတွေခေါ်ပြီးတော့ရှင်မင်းကိုယ်တိုင်နာမည်ခေါ်ပြီးဆုချဆုချဆုချအကုန်လုံးမင်းမူတန်းတွေကိုအဲ့လိုဆုချပြီးဆုပေးနေတဲ့အချိန်ဆုပေးနေတာကပွဲကမင်းကမင်းနာပွဲလန်းတပိုင်ကပြီးခန့်ဒီအချိန်နဲ့ရောက်ဟိုမှာကတော့ကာတွန်းထဲမှာတော့နည်းနည်းလောက်ပါတာပေါ့လေပုံလေးပါလေအလုံးသိထားပါတဲ့ဒီဝတ္ထုကြောင့်အဲ့ဒီမှာနေလေနောက်ဖျားကဝုန်းဝုန်းဝုန်းနဲ့ယုံယုံယုံဖြစ်ဖြစ်တော့မှာအေးဟာဘဒူလဲဟေးဘဒူလဲဟေးဘဒူလဲဟေးဆိုအကုန်လုံးကျိုးနဲ့တုတ်ပြီးခေါ်လာတာနောက်ပြန်ကျိုးတုတ်အားလုံးသိတဲ့အတိုင်းဘဒူလဲဆိုတော့စစ်သူကြီးမဟာဗန္ဓုလဖြစ်မယ်အလောင်းအလျာမောင်ရစ်ငရစ်ငရစ်ကိုခေါ်လာပြီးတော့ရှေ့တော်သွင်းစီဆိုရှေ့တော်ရောက်ရောက်တော့ရှင်မင်းကမေးတယ်အဲ့တော့ရှူသေးဖတ်ဘူးတဲ့လို့သိပါလေဒါပုံပေါ်အောင်ပြောပြတယ်။သင်ဘာလို့ဒီလိုလှုပ်တာလဲပြောရိုးရိုး။ तू ကဘာသွားလှုပ်တာတော့ဆိုတော့အနားမှာရှိတဲ့မင်းချင်းယောက်ျားအရွယ်သူယာသူတူရဲမဲ့တယောက်ကိုအတင်းခေါ်ခေါင်းဖိပြီးတော့တထောင်နဲ့ကြောထောင်းတာ။ရှေးခေတ်စစ်သည်တွေကဒီတထောင်နဲ့ထောင်းတာကဟိုလက်ဝဲသမားတထောင်နဲ့ထောင်းတာမျိုးလို့ကျင့်ထား။တထောင်နဲ့သဲအိတ်တွေထောင်းထားတာ။တထောင်နဲ့ထောင်းရင်ဝဘိုးဝါထောင်ကွဲတယ်။အဲ့လောက်ထိအာတန်ကိုကျင့်တယ်အဲ့ဒါသူ့သူ့တန်းတူအရေးချင်းစစ်ဒီရဲမဲ့ချင်းတူတူကိုကြိုးတော်တောင်နဲ့ထောင်းထောင်းတော့မှာဟိုကအမလေးအဖလေးတရုပ်ရုပ်ဖြစ်တော့မှခေါ်သွားတော့မင်းဘာလို့အဲ့လိုထောင်းရတာတော့မေးတာအလုံးသိတဲ့အတိုင်းပြန်ဖြစ်မင်းကမင်းနာပွဲလန်းသဘင်မှာသူလဲစစ်မှုထမ်းပြီးတော့ဆောင်ရွက်နေတာပဲစွန်းစွန်းတက်မှသူ့နာမည်မပါဘူးသူ့နာမည်အခေါ်ခံခြင်းလို့ရှင်မင်းအခေါ်ခံခြင်းလို့ထောင်းတာစစ်သူကြီးမဟာဗန္ဓုလရေလို့တော့ဖြစ်သွားပါတယ်ရှင်မင်းကလည်းဟဲ့ငရစ်လို့ခေါ်တာကိုအပြစ်ပေးမှာကိုဟဲ့ငရစ်လို့ခေါ်တာကိုကျင်းနှက်လိုက်တာအေးအဲ့ဒီကာတွန်းလေးဖတ်ပြီးတော့စိတ်ထဲမှာဖြစ်သွားတယ်ကိုနာမည်လူသိဖို့အတွက်သူများကိုဒုက္ခပေးပြီးရုပ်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 လုတ်တက်တဲ့သူတွေလည်းရှိပါလားငါဘဲတော့မှအဲ့လိုမျိုးအလုံးမလုံးကိုနာမည်သူများသိအောင်ကိုနာမည်ကြော်ကြအတွက်ကိုတန်းတူခြင်းကိုကြော်ထထောင်းတဲ့အလုပ်မျိုးမလုပ်ဘူးရိုးရိုးရိုးဖြစ်အောင်ငါမလုပ်ဘူးလို့အဲ့ဒီကတော့ဖတ်ပြီးကြတယ်အဲ့ဒီစိတ်ဝေးဒါတော့မို့တို့အကြောင်းပြုတ်ပြီးတော့ဘသူဒုက္ခရောက်တော့ဒုက္ခရောက်တဲ့သူရှိရင်ပြောပါတို့သိတတ်တဲ့အချိန်ကစပြီတို့စိတ်ထဲမှာတော့စဉ်းရင်းမရှိဘူးတို့အကြောင်းပြုတ်ပြီးဒုက္ခရောက်တဲ့တို့လည်းအဲ့လိုစိတ်ထားမျိုးနဲ့တော့မပြောသီလစည်းကမ်းနဲ့ဆိုင်နာပြောရင်ပြောမယ်တမာတိနဲ့ဆိုင်နာပြောရင်ပြောမယ်နေရထိုင်တာဖို့ပညာနဲ့ဆိုင်နာပြောရင်ပြောမယ်အသိဉာဏ်အသုံးချဖို့လူတဦးတယောက်ကိုကြောနာအောင်ယင်ကော့အောင်တည်ယင်ကော့အောင်ဆိုတော့ကိုယင်ကော့နိုင်အောင်လို့သူများကြောထောင်းတာလေသူများကြောနာအောင်ဘယ်တော့မှမလုပ်ဘူးဘလို့ဂျေဇူးများလည်းအဲ့ဒီရွှေသွေးလေးဖတ်အဲ့ဒီကာတွန်းလေးဖတ်ဒါကြောင့်မျက်စိနဲ့မြင်တဲ့ဟာအတုယူစရာလားမယူစရာလားနားနဲ့ကြားတာဟာအတုယူစရာလားမယူစရာလားအဲ့ဒါလို့ကိုကြုံကဆုံရတဲ့အာယုံအတွေ့အကြုံတွေဟာအတုယူစရာလားမယူစရာလားလို့လူကိုတွေ့တာမဟုတ်သေးဘူးလားကာတွန်းဖတ်ပြီးတော့ကာတွန်းဖတ်ပြီးတော့ငါသာဆိုမလုပ်ဘူးကွာငါသာဆိုဒီစိတ်မျိုးမမွေးဘူးကွာလို့အဲ့လိုဒီဖြစ်သွားတယ်အေးအဲ့ဒီမှာနေဘာကျေးဇူးထက်များသွားလဲဆိုရင်သောသောပြောခဲ့ချမ်းသာခြင်းနဲ့ပစံလိုခြင်းနဲ့အိုကြည်သမ်းမှာအရက်ထဲမှာဆက်စရာကြီးရှိဟိုကနေပြီးတော့ဆရာဆရာနဲ့လာဖိတ်တယ်ပင့်တယ်အာဒီကနေဆရာဆရာနဲ့လာဖိတ်နေဖိတ်တယ်ပင့်တယ်သူ့လာဖိတ်နေပင့်တယ်ဖိတ်တဲ့ပုံကိုယ်တွေကလည်းဇကိုင်းကမြို့မျက်နှာဖုံးတထီးဆက်ပိုင်ငါဆက်ပိုင်ကဆက်စရာကိုလာလာခါပြီးတော့ပင့်ရတော့ခေါ်ဝါဆက်စရာဖြစ်ချင်တာပေါ့
ဒါလူငယ်တဘာဝ9တန်း10တန်းဒီပတ်ဆက်မရှိတဲ့သူကပတ်ဆက်ရှိခြင်းနဲ့နော်ပညာမရှိတဲ့သူကပညာရှိခြင်းနဲ့နော်ယုံမချောတဲ့သူကယုံချောခြင်းနဲ့နော်တနည်းပြောလို့ရှိရင်ကိုတန်ဖိုးထားတဲ့ဟာမရရအောင်လုပ်ခြင်းကိုမိဘအတွက်ကိုညီကိုမောင်နှမတွေအတွက်ပတ်ဆက်အရေးကြီးတယ်ဆိုပြီးကိုပတ်ဆက်ရှာခြင်းနေတဲ့အချိန်ပတ်စံဘသူဘလို့ရှာတယ်လဲပတ်စံဘသူဘလို့ဝင်တယ်လဲပတ်စံဘသူအရာများတယ်လဲလိုက်ကြည့်တယ်စောစောငရဲ့ကြည့်ပြီးတော့မြင်တာနဲ့ကိုကအတိတရားတို့တယ်ဒါမင်းဒီလူကြီးကြည့်ပြီးတော့ကိုကဟေးပတ်စံဝင်အောင်ကြိုးစားမယ်ဆိုတဲ့စိတ်ဖြစ်တယ်ဒါမင်းတို့တတိလေးကဘလို့လေးပေးသွားတော့နေပေါင်းသူ့လည်းတေချာကြည့်ပါအောင်ဖြစ်တာရွှေရဲကတုံးကိုတေချာကြည့်တော့ငရဲ့ကိုမြင်တယ်ငရဲ့ကိုတေချာကြည့်တော့ကိုလို့ဘလို့နေရထိုင်ရမယ်ဆိုတာမြင်တယ်အခုဒီတကားကြီးခုမှပြောတာတကားဘာကြီးပေါ့ဒီဘာကြီးကိုကြည်ပြီးတော့ဒီဦးလေးကိုကြည်ပြီးတော့ကိုကဆုံးဖြတ်ချက်ချတော့တက်ကတူမတက်တော့ဘူးစီဝါရေးတဲ့ပဲဇုံပြည့်ဝင်တော့မယ်သူစီမှာတပည့်ခံပြီးဆရာဆက်ဆရာဖြစ်အောင်ကြိုးစားတူတူယောက်စီမှာတပည့်ခံလိုက်တာနဲ့ဆရာကျန်တာဒီပေါ်မှာဆရာလုံးလို့ရမယ်ကိုအတွင်းနဲ့ကိုမှန်နေတာကိုအတွင်းနဲ့ကိုဖြောက်အောင်နေတာအဲ့ဒါနဲ့နည်းနည်းသေးချာစောင့်ကြည့်မိတယ်။အာမနဲ့စောစောလာခေါ်သွားတယ်ပင့်သွားတယ်လာခေါ်သွားတယ်ပင့်သွားတယ်ဂျက်ကားတွေနဲ့ပင့်တယ်။လင်းရိုဗာကားတွေနဲ့ပင့်။ညနေကျတော့သူပြန်လာပြီ9နာရီ8နာရီ။တော့ဆို9နာရီဆိုလူကြီးတိတ်တာတခါလေ8နာရီ9နာရီမှသူပြန်လာ။ကိုကသူ့ချောင်းကြည့်နေတာကိုသူ့လိုက်ကြည့်နေတာ။ပြန်လာတော့ကြာတော့လင်းခရူဇာလည်းမဟုတ်ဟုတ်။လင်းရိုဗာလည်းမဟုတ်တော့ဘူး။ချက်ကားလည်းမဟုတ်တော့မြင်းလေးနဲ့ပြန်ကိုကတင်ပေးလိုက်ကြတာလားဘလို့လဲတော့မသိဘူးပေါ့မြင်းလေးနဲ့ပြန်လာပြီသူ့အိမ်ရှိသူ့အိမ်နဲ့ဖုံဖုံတို့အိမ်နဲ့သိပ်မဝေးသူ့အိမ်ရှိရောက်ရင်တွဲချာအိမ်ကလူတွေကလာတွဲရင်တွဲတယ်အိမ်ကလူတွေမတွဲရင်မြင်းလေးသမားကတွဲချမူးလာရှာတာပတ်စံနဲ့လက်ပြားမှာရွှေသီးပါတယ်ငွေသီးပါတယ်မူးလည်းမူးရှာတယ်အော်အဲ့ဒါလေးသွားကြည့်မိတော့သူစီတပည့်ခံရင်စက်ပိုင်းဆိုင်ရာစက်မှုပညာတပည့်ခံတယ်လို့တောက်တာလည်းပဲတပည့်ခံရတော့မှာပဲတောက်တာလည်းပဲတပည့်ခံရတော့မှာပဲအာငါမတောက်ဘူးစက်မှုပညာပဲစက်မှုပိုင်းဆိုင်ရာစက်ပညာပဲငါတက်အောင်သင်မယ်လို့အဲ့လိုလှုပ်လို့မှမရတော့ဘူးအတူနေရင်ထိတော့မှာပေါ့အတူနေရင်တွေ့တော့မှာပေါ့အတူနေရင် तू တောက်ရင်ကိုတောက်တော့မှာပေါ့ तू တောက်ခိုင်းရင်ကိုတောက်ဖြစ်တော့မှာဟေးကြည်စမ်းမနပိုင်းတော့ကားနဲ့သွားညက်နေကြတော့တွဲပြန်တဲ့ဘဝမျိုးအဲ့ဒီဘဝမျိုးကိုငါအားကြနေတယ်အဲ့ဒီဘဝမျိုးကိုငါသဘောကျနေလိုက်ကြပြောရပါလေအဲ့ဒီတုန်းကအဲ့ဒီအရွယ်နဲ့အဲ့ဒီငွေကိုတန်ဖိုးထားပြီးတော့ငွေရှာမယ်တမန်အာဇီဝနဲ့ငွေရှာမှာပါပဲအဲ့ဒါကိုဘဝဖြောင်းချောင်းထင်ပေမဲ့လို့နည်းနည်းလေးရွှေသွေးဂျေဇူးငရဲ့ဂျေဇူးစစ်သူကြီးမဟာဗန္ဓုလရဲ့ကျေးဇူးအဲ့ဒီစာလေးဖတ်ရလို့ဩတေချာဂယုဆိုင်ကြည့်မိခဲ့တယ်တေချာဂယုဆိုင်ကြည့်မိတော့အဲ့ဒါကြောင့်မို့အဲ့ဒီမှာတပည့်မခံတာအဲ့ဒီမှာတပည့်ခံလိုက်ရင်လက်ဖြာရွှေသီးရင်ရွှေသီးမယ်ငွေသီးရင်ငွေသီးမယ်တခဏဘဝတနေ့နှစ်နှစ်သုံးနှစ်လေးနှစ်ငါးနှစ်ဆယ်နှစ်တော့လက်ဖြာရွှေသီးငွေသီးပြီးတော့ဆက်စရာကြီးဆက်စရာကြီးလို့ဒီမြို့တော်မြို့မှာဒီမြို့ရွာမြို့မှာဒီမျိုးမြုပ်ငယ်လေးမှာတော့ကိုကိုကိုဂုံရှိပြီးဖြောင်းနေထင်မိမယ်ကိုချင်းတီလာအနေနဲ့ကိုကိုအမှန်မခံနိုင်ဘူးလို့လုပ်မလဲအဲ့ဒါမို့ကိုဟာကိုအရွယ်နဲ့စဉ်းစားပြီးတော့ဖြောင်းနေထင်တဲ့ဟာတွေဟာတည်တည်ချာချာနည်းနည်းလေးစောင့်ကြည့်ပေးပါဦးအသက်အရွယ်ကြီးတဲ့သူတွေကြည့်လည်းပဲစောင့်ကြည့်ပါအသက်ငယ်တဲ့သူတွေဒီ15နှစ်16နှစ်အရွယ်ထက်လိုက်18 18 19 20အရွယ်ပါဆုံးဖြတ်ချက်တစ်ခုခုချတော့မယ်ဘသူအားကိုဘသူသဘောကျပြီးဆုံးဖြတ်ချက်တစ်ခုခုချတော့မယ်ဆိုရင်စောင့်ကြည့်ကြပါဦးနည်းနည်းလေးမှစောင့်မကြည့်ရင်တခဏဖြောင်းရင်ဖြောင်းမယ်နောက်ပိုင်းတော့ကောက်သွားနိုင်တယ်ဘဝဖြောင်းချောင်းဆိုတာဒါအရေးကြီးပါဘဝဖြောင်းချောင်းဆိုတာဒါအရေးကြီးတယ်ဘဝဖြောင်းဖို့ရာကလည်းလွယ်ပါတယ်မကောက်ဖို့ရာကတော်တော်ခဲယဉ်ပါတဦးကိုအားကြပြီးသဘောကျလိုက်တာနဲ့ဒီလူကြီးဘဝဖြောင်းနေတယ်ဟိဒီတော်ကြီးဘဝဖြောင်းနေတယ်ဟိဒီပုဂ္ဂိုလ်ဘဝကတော့ဖြောင်းနေတယ်ဟိသူကိုအာကိုပြီးတော့ငါဖြောင်းအောင်နေလိုက်မယ်ဆိုရင်ဘာနဲ့ကိုကဘဝကိုဖြောင်းတာတွေ့တာလဲငွေရေးကြီးရေးနဲ့ဘဝဖြောင်းတယ်လို့တွေ့တာလားယာဒူးနဲ့ဘဝဖြောင်းတယ်လို့တွေ့တာလားအခုဒီလူကြီးမှဒီဦးလေးမှဒီဘာကြီးမှ
ငွေကြီးနဲ့ကြည့်ပြီးကိုကဘဝဖြောင်းတယ်လို့တွေ့တာစေတူကြီးမဟာဗန္ဓုလမှာယာဒူးနဲ့ကြည့်ပြီးတော့ဘဝဖြောင်းတယ်လို့တွေ့တာတကယ်တမ်းကျတော့ဒီရွှေသွေးဖတ်လိုက်တဲ့အတွက်ကြောင့်ကိုဒီဘာကြီးကိုကြည့်ပြီးတော့ကိုဘဝဟာဩယာဒူးကြည့်ပြီးဘဝဖြောင်းဖို့ကအဓိကမဟုတ်ပါလားတချို့တချို့တွေဟာယာဒူးကြည့်ပြီးတော့ကိုရင်ကော့နိုင်ဖို့အတွက်သူများကြောကော့အောင်ထောင်းရတာတွေရှိတယ်ငါဘယ်တော့မှတသက်လုံးမလုပ်ဘူးငါဘဝမှာအဲ့လိုအဖြစ်မျိုးလုပ်ကိုမလုပ်ဘူးလို့ကိုကိုကိုစိတ်ဆုံးဖြတ်နိုင်သွားတယ်။ငွေကြီးတစ်ခုအတွက်နဲ့ငွေကြီးပြည့်စုံတာဟာဘဝဖြောင်းပြီလို့တွက်တဲ့အရွယ်တွက်ကြမှာပဲတွက်တဲ့သူလည်းတွက်ကြမှာပဲ။တော်သေးတယ်ကံကောင်းလုံးတော်သေးတယ်တတိလေးဝင်လို့တော်သေးတယ်အသိဉာဏ်လေးဝင်လို့ဟေးငွေကြီးနဲ့ဘဝသီလနဲ့ကိုခြင်းတရားနဲ့ဘယ်ဟာကိုဘဝဖြောင်းတာလဲ။ဘဝဘယ်ဟာကိုဘဝဖြောင်းတာလဲ။ငယ်တုန်းကအဲ့ဒါကြီးစွဲခဲ့တယ်ပဆန်ချမ်းသာရင်ရက်တော့ရတယ်ပဆန်ချမ်းသာတဲ့သူတွေရှုပ်တာပွေတာကြည့်ပြီးပဆန်ချမ်းသာရင်ရှုပ်ဝပွေရမယ်နဲ့တူတယ်ပဆန်ချမ်းသာရင်ရက်တော့တဲ့သူတွေကြည့်ပြီးတော့ပဆန်ချမ်းသာရင်ရက်တော့ရမယ်နဲ့တူတယ်ကလွေးတွေ့ခဲ့တာနောက်တမတဖြည်းဖြည်းတခြားစီပါပဲပဆန်ရှိပြီးတော့ကိုချင်းသီလာကောင်းတဲ့သူတွေလည်းတပုံကြီးယာဒူးကြည့်ပြီးတော့သူများကိုကြောကော့အောင်မထောင်းတဲ့သူတွေလည်းတပုံကြီးပဲလို့တဖြည်းဖြည်းနဲ့သိလာတယ်တဖြည်းဖြည်းနဲ့သိလာเอ้ผมมโนบวชมาผมมโนเงยตรงมาชวยด้วยผ่าตาตีซะผ่าตาอลนเจซูมาบาดเนี่ยลงนี้เนี่ยเมียนอ่ะอตุอยู่มีดางวยโกจี้บีอตุอยู่มีตะขณะผ่องตะลุลุเนี่ยบวชกောက်ตัวยารู้จี้ดาโกจี้บียารู้จี้ได้ตัวนี้ลุเตอลุโกลุลุเตอคามากูยินก่อหน่ายบ่ตูเมียจ้อก่ออ๋องท้องแก่ได้ตูမျိုးโกจี้บีรอยารู้จี้จี้กูบวชกောက်กูกောက်ตัวများကြီးရည်ကြီးတယ်ကွယ်လွယ်တော့မလွယ်ပါဘူးဘဝဖြောင်းတဲ့ဖြောင်းအောင်ဖြောင်းတဲ့ဖြောင်းအောင်ဘဝကိုမကွေ့အောင်မကောက်အောင်ဆိုတာတော်တော်မလွယ်ပါဘူးတော်တော်အသိဉာဏ်နဲ့လည်းမလွယ်ပါဘူးတော်တော်တတိတရားနဲ့လည်းမလွယ်ပါဘူးတော်တော်အတွေ့အကြုံနဲ့လည်းမလွယ်ပါဘူးမိကောင်းဖကောင်းဆရာသမားကောင်းဆွေကောင်းဆွေကောင်းမျိုးကောင်းတွေနဲ့ပတ်ဝန်းကျင်ကောင်းတွေနဲ့နေရတာတောင်မှအတွင်းတဏ္ဍာကပုထုဇဉ်ကိလေသာပုထုဇဉ်ရဲ့ကိလေသာတွေဟာဆိုးပါတကယ်ကိရိတာပါအောင်ရှားအောင်နဲအောင်နေတဲ့သူတော်ကောင်းတွေတောင်မှအမြင်လေးနဲ့အားကြစရာရှိပြီးဖြောင့်တလူလူနဲ့ကောက်သွားတတ်သေးတယ်တွေ့တာကြုံတာလေးတွေနဲ့ဩအားကြစရာရှိအားကြပြီးဖြောင့်တလူလူနဲ့ကောက်သွားတတ်တာရှိသေးတယ်အဲ့ကြတော့မှဩဘဝဖြောင့်မှုဆိုတာမလွယ်ပါလားမလွယ်ပင်နဲ့လွယ်အောင်ကြိုးစားရင်တော့ဖြောင့်ကိုဖြောင့်ပါတယ်ဒီလူလေးလည်းကောက်တတ်တယ်ဒီလူလေးလည်းကောက်တတ်တယ်တော့လျှောက်ကောက်လာတာမျိုးရှိသလိုဖြောင့်ရင်းဖြောင့်ရင်းနဲ့လည်းဖြောင့်နေထိန်ပြီးတော့ကောက်တာဒီလေလောကမှာရှိပါလားလို့နားလေပြီးတော့ကိုကိုတိုင်းဘဝကိုကောက်ရကလည်းဖြောင်းအောင်ဖြောင်းတဲ့လည်းဖြောင်းအောင်ဖြောင်းရကနေကောက်သွားတဲ့အလုတ်မျိုးကိုငွေရှိလို့ဖြောင်းတာအဟုတ်မထင်နဲ့ယာဒူးကြီးလို့ဖြောင်းတာအဟုတ်မထင်နဲ့ထင်ပေါ်ကြော်ကြလို့ဖြောင်းတာအဟုတ်မထင်မဲနဲ့ဩဖြောင်းတာကဒီသဘောကောက်တာကဒီသဘောတောက်လျှောက်အကောက်မပါဘဲနဲ့ဖြောင်းအောင်နောင်အကောက်မဝင်လာဘဲနဲ့ဖြောင်းအောင်တို့စူးစမ်းမှာပါလားလို့အဲ့ဒီအတ္တိတရားတွေဝင်စူးစမ်းနိုင်တဲ့ဖြင့်အကောက်အကွေတွေကင်ဖြောင်းတဲ့ဖြောင်းကောင်းကျိုးချမ်းသာတွေရရှိစံစားခံစားပြီးဟေးလောကမှာအဖြောင်းဆုံးဘဝနဲ့အထက်တန်းကြကြမျက်နှာပန်းလှလှနေနိဗ္ဗာန်ကိုစံဝင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်တည်း